အများစုတွေကနေပြီးတော့တိမ့်လိုက်ပြီပေါ့ဗျာတဘောအလားအခုအလားဒီဟိုမြောက်ပိုင်းလာရှိုးတိမ့်တယ်လို့နေပြီးတော့ထိတက်တိမ့်လိုက်ပြီမန္တလေးတို့နေပြီးတော့ထိတက်တိမ့်လိုက်ပြီဆိုရင်ဒါကအစိုးရပြတ်သွားပြီဆိုတော့ဖြစ်သွားတယ်အထွေထွေသူမရှိပြတ်သွားပြီအဲ့အဲ့ဒီခါကြာရင်ဖြစ်လာမယ့်အခင်းချင်းကဒါ safe failure ဆိုတာနံပါတ်1ဖြစ် safe failure အစဉ်ဖြစ်သွားတယ်အဲ့တော့1955ကနေစပြီတော့ပေါ့နော်ကဘာပေါ်မှာရှိခဲ့သမျှဒီအာဏာရှင်စနစ်ကိုလက်နက်ကင်ပြီးတော့လက်နက်ကင်ဖြူချလက်နက်ကင်တိုက်ပွဲတွေဝင်ပြီးတော့ဖြူချပြီးတော့လုပ်ခဲ့တဲ့အပြောင်းအလဲမှာအဲ1955ခုနှစ်နောက်ပိုင်းမှာဘယ်အပြောင်းအလဲမှာ state failure ဖြစ်သွားတဲ့ဘယ်တိုင်းပြည်မှာခိုင်မာတဲ့ democracy ဖြစ်လာတယ်ဆိုတာမျိုးမရှိဘူးရှိခဲ့မှာဆိုလို့ရှိရင်လည်းဘယ်လိုတိုင်းပြည်တွေလဲဆိုတော့တခြားအင်အားကြီးနိုင်ငံတွေကဝင်ရောက်ပြီးတော့ထိန်းចောင်းပြီးတော့တက်မှတ်ပေးသွားတဲ့နိုင်ငံမျိုးတွေပေါ့နော်နိုင်ငံအသေးလေးတွေဥပမာပြောဆိုလို့ရှိရင်ဒီစီရာလီရွန်လိုင်ဘေးရီးယားဒါတွေကတခြားနိုင်ငံတွေကလာပြီးဝင်ပြီးတော့သူ state failure ဖြစ်တဲ့အချိန်မှာနောက်ဆုံးလာဝင်ပြီးတော့အဲ့နိုင်ငံကိုဟလာဟိုဒီ warlords ကိုတိုက်ပြီးတော့မှ election တွေလုပ်ပြီးသွားတဲ့နိုင်ငံတွေပေါ့နော်ဒီနိုင်ငံတွေမှာလည်းတကယ်တမ်းတည်ငြိမ်လာတော့အလောက်ကြီးတော့လည်းမတည်ငြိမ်ပါဘူးအခုလည်းဟိုပြောမယ်ဆိုရင်တော့လှုပ်လီလှုပ်လဲတဲ့နိုင်ငံတွေပေါ့နော်အဲ့တော့ရေပွေကတော့ပြောလို့ရတာကတော့ကျွန်တော်တို့မြန်မာပြည်လို့လက်နက်ကင်အဖွဲ့ဒီဘောင်းစုံနဲ့ဒီပြိပခဘီလီယံနဲ့ချီတဲ့ပြိပခစီးပွားရေးတွေရှိနေတဲ့နိုင်ငံတစ်ခုအနေနဲ့ကနံပါတ်1ကျင်းနေတာ safe failure ဖြစ်ပြီဆိုလို့ရှိရင်ဒီတိုင်းပြည်ကိုတစုတစည်းနဲ့အုပ်ချုပ်နိုင်တဲ့အခြေအနေရောက်ဖို့အတွက်ကဘလို့မှပြန်မရောက်နိုင်ဘူးဒါတစ်ခုပေါ့နော်အဲအဲ့တော့ common solution တော့ကျွန်တော်တို့က fragmented state ပေါ့ဟိုမြန်မာလိုဆိုလို့ရှိရင်တော့ခွဲခြားကြည်မောတိုင်းပြည်ပေါ့သူကလုံးဝကြီးပြိုထွက်သွားတာလို့ဆိုတော့လုံးဝမပြိုထွက်သွားဘူးဘာလို့မပြိုထွက်သွားလို့ဆိုတော့အဖွဲ့တစ်ခုကဒါမဟုတ်ဥမာဟလာဒီအင်အားစုတစ်ခုကနေပြီးတော့အနေရတစ်ခုသိမ်းလိုက်တာနဲ့ဟာဒီနေရာကိုရပြီငါတို့တစ်ခါတည်းနိုင်ငံသစ်ချိန်ညာမဲ့ဆိုပြီးတော့လုံနဲ့ချိန်ညာလို့ရတာမဟုတ်နိုင်ငံသစ်ချိန်ညာတယ်ဆိုတော့ကိုဘလောက်ချိန်ညာနိုင်ငံတကာကဘလောက်ထိဒါအသိမပြုမှလဲကိုပဝန်းကျင်နိုင်ငံတွေကဒီဘလောက်အသိမပြုမှလဲဆိုတာရှိတယ်အဲ့တော့အဲ့ဒါအထင်သာလို့လိုရတဲ့ကိစ္စတော့မဟုတ်ဘူးအဲအထူးသဖြင့်ဒီစူပါပါဝါတွေအသိမပြုဖို့အရန်ရေးကြည့်တာအဲ့တော့မြမပြီးမှ state failure ဖြစ်လို့ရှိရင်အဖြစ်နိုင်ဆုံးအရာက fragmented state လို့ပြောတဲ့ဒီခွဲခြားချိန်မှာတိုင်းပြည်ပေါ့တဘောကတော့ဟိုလူမျိုးစုလက်နက်ကင်တွေတို့ထိ छो ရတဲ့နေမှာသူတို့အုပ်ချုပ်ခြင်းတဲ့ပုံစံတော့သူတို့အုပ်ချုပ်တယ်ဒေသန္တရအဖွဲ့တွေရပေါ့နော်ဥပမာဟလာဟိုသခိုင်းမကွေးမှာရှိတဲ့ဒေသအဖွဲ့တွေရလဲသူတို့ကသူတို့ထိ छो တဲ့နေမှာသူတို့အုပ်ချုပ်တဲ့ခြင်းတဲ့ပုံစံမျိုးနဲ့သူတို့အုပ်ချုပ်တယ်အဲပြောမယ်ဆိုလို့ရှိရင်တော့ဟိုခိုင်မာတဲ့စနစ်ဆိုတာဗာခိုင်မာတဲ့စနစ်မှာမရှိဟိုလက်နက်ကင်နာတဲ့အဖွဲ့တွေအုပ်ချုပ်တဲ့အဓိကတော့ warlord ဒီ warlord ဇင်ပေါ့နော်ဒီလက်နက်ကိုင်တဲ့အဖွဲ့တွေကသူ့နေသူခံနဲ့သူ့ပုံစံမျိုးစုံနဲ့အုပ်ချုပ်နေတဲ့အနေအထားတစ်ခုကိုရောက်သွားမယ်ဆိုတဲ့အနေအထားပေါ့နော်ဒါဖြစ်သွားမယ်အဲနောက်တစ်ခုကလည်းဘာလဲဆိုတော့မြန်မာပြည်လိုဟာမျိုးမှာ state failure ဖြစ်ပြီဆိုရင်အမေရိကန်ကလည်းသူတက်ကြီးလောက်မှာမဟုတ်ယူရိုပကလည်းသူတက်ကြီးလောက်မှာမဟုတ်အနည်းစားဆုံးတရုတ်ကဒါသူ့ရဲ့ interest ဖြစ်တဲ့အတွက်ကြောင့်မလို့သူ့အိမ်နောက်ခွေးမှာဖြစ်တဲ့ကိစ္စကြောင့်မလို့မြန်မာပြည်ကိုနိုင်ငံတကာငြိမ်းချမ်းတက်ဝင်ပြီဆိုလို့ရှိရင်အဖြစ်နာတယ်တရုတ်ပဲတခြားနိုင်ငံတွေထက်တရုတ်ကပဲဒါကိုဥဆောင်ပြီးတော့လုပ်တဲ့အဲဒီနိုင်ငံတကာငြိမ်းတက်ပြီးဖြစ်သွားပါမယ်အဲဒါကအကယ်၍ပေါ့နော်ဒီအကယ်၍နေပြည်တော်လိုဟာမျိုးတက်သိမ်းလိုက်ပြီဆိုလို့ရှိရင်ဖြစ်လာတဲ့အခြေအနေပါအဲနောက်တစ်ခုကကျွန်တော်တို့ဒီတိုင်းသာလက်နက်ခံအဖွဲ့အစည်းတွေမှာလည်းဒီအဖွဲ့အစည်းတစ်ခုနဲ့တစ်ခုနဲ့ကပုံစံချင်းမတူကြဘူးပြောမှဆိုရင်တော့လက်နက်ကင်တော်လိုင်းကြီးလုတ်ပြီဆိုရင်လက်နက်ကင်တော်လိုင်းကြီးလုတ်တဲ့အခါမှာအဲ့ဒီအဖွဲ့အစည်းကိုကြီးထွားဖို့အတွက်လုတ်ရတဲ့ပုံစံကဒီမိုကရေစီမဟုတ်ဘူးပြောမှဆိုရင်တော့လက်နက်ကင်တော်လိုင်းဆိုတာအကုန်လုံးအာဏာရှင်စနစ်ပုံစံမျိုးပေါ့ရတာစစ်တပ်မှာဒီမိုကရေစီမရှိဆိုတော့အတိုင်းပဲဟာလာဟိုလက်နက်ကင်တော်လိုင်းဆိုတာလည်းသူ့ရဲ့ဒီတတ်တည်ဆောက်တဲ့အခါမှာဒီမိုကရေစီကိုအခြေခံပြီးတည်ဆောက်လို့မရဘူးတချို့လက်နက်ကင်အဖွဲ့တွေဆိုလို့ရှိရင်ဟာလာဟိုခုနကဥမာ KNG တို့ပြောလို့ဆိုလို့ရှိရင်တော့သူ့မှာရွေးကောက်ပွဲတွေရှိတယ်ပေါ့နော်ဒီလိုပြောနေသွားပြီပဲတချို့ဒီလိုမျိုးရွေးကောက်ပွဲတွေမရှိဘဲနဲ့အဖေးသေးတားတက်တဲ့စနစ်မျိုးအခွဲတွေကအများကြီးပဲအခုဒါကျွန်တော်တို့ထင်နေရှင်းရှင်းပြောမယ်ဆိုလို့ရှိရင်အခုကျွန်တော်တို့ဟလာအခုငញ្ញမ်းယူလာတဲ့ဝါ UBSC ဟလာမိုင်းလာဟလာအခုဟလာ MND ဆိုတဲ့ဟာတွေဒါတွေအကုန်လုံးကဒီပြောမယ်ဆိုလို့ရှိရင်တော့ဒီဗရေတတိစနစ်ပုံစံတစ်မျိုးနဲ့အဲဟိုသွားနေတဲ့ဟာတွေအဲဥပမာအဲ့ဒေတာတွေမှာကြည့်လိုက်လို့ရှိရင်အကျောင်းသားဗနယောက်ကဗနယာကို University ပို့နိုင်တယ်ဒါအဓိကတော့ဒီမိသားစုလိုက်ပေါ့နော်မိသားစုလိုက်ဒီတမတော်ကြီးသူတို့ရဲ့တမတော်ကိုသူတို့အုပ်ချုပ်ထားတဲ့အခါမှာအဲ့ဒီမှာရှိတဲ့လူတို့ကလည်းအဲ့ဒီအုပ်ချုပ်မှုရန်တရာအတွက်သူတို့အထောက်ပံ့ပေးရတာအဲ့ဒါကြောင့်မလို့ဟိုအသက်အရွယ်ဘယ်လောက်ဆိုလို့ရှိရင်စထဲဝင်ရတယ်အဲ့ဒါနဲ့ပြန်ပြီးတော့ကြည့်လိုက်ပေါ့အဲ့ဒီနေရာတွေမှာတကယ်ဟလာ University graduate ဖြစ်တဲ့လူတနည်းမှာဘယ်နှယောက်ရှိလဲအဲ့ဒီသားတွေဒါတွေကိုတိုင်းကြည့်လိုက်တယ်ဆိုလို့ရှိရင်ဒါဟို
ဟိုပုံပေါ်သွားလိမ့်မယ်ဒါဘာစနစ်လဲဆိုတဲ့ဟာအဲ့တော့ပြောမယ်ဆိုလို့ရှိရင်တော့ဒါကဒီတိုင်းသားလက်နက်ကိုင်တွေမှာလဲသူတို့စနစ်နဲ့သူတို့အုပ်ချုပ်တဲ့ပုံစံရှိတယ်အဲ့နောက်တစ်ခုကမြန်မာပြည်မှာအခုဖြစ်နေတဲ့ပဋိပက္ခမှာအဓိကစက်ကောင်တွေကအိုင်ဒီယိုလော်ဂျီပေါ်မှာအခြေခံထားတာမဟုတ်ဘူးဒီမိုကရေစီဆိုတာအိုင်ဒီယိုလော်ဂျီအခုဖြစ်နေတဲ့ဇက်ကောင်တွေရဲ့မှာအဓိကဇက်ကောင်တွေရဲ့ ethnicity ပေါ်မှာအခြေခံထားတာလူမျိုးစုပေါ်မှာအခြေခံထားတာအဲ့တော့ဟိုလူမျိုးစုအပေါ်မှာအခြေခံထားတဲ့ဒီစစ်တပ်တွေပေါ့နော်စစ်တပ်တွေ ਨੇ ဒီမိုကရေစီ concept ကိုသွားမယ်ဆိုတာတော်တော်တော့မလွယ်တဲ့ကိစ္စအဲ့ဒီอ่ะဥပမာကျွန်တော်ပြောပြမယ်ကဲကျွန်တော်ကချင်းပြည်နယ်ကချင်းပြည်နယ်မှာဒီကချင်းလူမျိုးလို့သတ်မှတ်ချက်ထဲမှာမပါတဲ့တခြားလူမျိုးစုတွေရှိတယ်။အချို့တို့ဥပမာရှမ်းပြည်ဆိုလို့ရှိရင်ကျွန်တော်တို့က35%ရှိတယ်ပြော။ဥပမာဗမာကလည်းမရှိဆိုလို့ရှိရင်20%ရှိတယ်လို့ပြောတယ်အဲ့တော့နောက်ဆုံးဒီကချင်းမျိုးနဲ့ချောင်မျိုးအကုန်ပေါင်းလိုက်ပြီဆိုလို့ရှိရင်တော့တို့က minority ဖြစ်တယ်အဲ့တော့အဲ့တော့ဥပမာ KIA လို့ခေါ်ပြောတကယ့်ဒီမိုကရေစီစစ်ကိုလာမျိုးနဲ့အဲဒီကချင်းပြည်တော်မှာသွားမလားဆိုတဲ့ဟာလည်းဒါမေးခွန်းထုတ်เสียဖြစ်လာအဲ့တော့ဟိုလက်ရှိမြန်မာပြည်ရဲ့ပြဿနာကတကယ်တော့ကျွန်တော်တို့ကမသိကြအောင်ဆောင်နေပေမဲ့အဓိကပြဿနာက ethnicity ပြဿနာဒီမိုကရေစီပြဿနာဆိုတော့တကယ်တော့အာဏာရှင်ကိုမကြိုက်တဲ့အတွက်ကြောင့်မလို့စစ်အာဏာရှင်ကိုမကြိုက်တဲ့အတွက်ကြောင့်မလို့အပေါ်ကနေဖုံးထားတဲ့ဒီ ideology ကတစိ့ဟို ideology တစိ့ကတက်တဲ့အဆင့်တော့ပဲရှိတယ်ကျွန်တော်တို့အတိုက်အခံတွေကိုယ်တိုင်ကကိုကျွန်တော်ပြန်မေးကြည့်တကယ်ဒီမိုကရေစီ ideologically ဘယ်လိုနှစ်နှစ်ကာကနဲ့ယုံကြည်ပြီးတော့နှစ်နှစ်ကာကနဲ့ကျင့်သုံးလဲဆိုတာဒါကျွန်တော်တို့ဟိုခေတ်တွေကြုံခဲ့ပါတယ်ဒီမိုကရေစီအစိုးရတက်တဲ့ခေတ်တွေကြုံခဲ့ဒီအိမ်မှာရောဒီမိုကရေစီနဲ့ပတ်သက်ပြီးကျွန်တော်တို့ဘယ်လောက်နှစ်နှစ်ကာကဒီပေါ်မှာဟိုယုံကြည်တက်ဝင်ဆိုတာကျင့်သုံးခဲ့လဲဆိုတဲ့ဟာကျွန်တော်တို့ပြန်ကြည့်လို့ရတယ်အဲ့တော့ဟိုပြောမယ်ဆိုရင်တော့ဒီအာဏာရှင်ကိုစန့်ကျင်ယုံတဲ့ဒီမိုကရေစီဖြစ်သွားတာမဟုတ်ဘူးအဲ့လားစစ်အာဏာရှင်ကိုဆန့်ကျင်တာနဲ့အလိုနည်းဒီမိုကရေစီဖြစ်သွားတာမဟုတ်ဘူး။စစ်အာဏာရှင်ကိုဆန့်ကျင်တဲ့အုပ်စုတွေမှာလည်းဒီမိုကရေစီမကျတဲ့အုပ်စုတွေအများကြီးပဲ။လူမျိုးစုကိုတတ်တတ်အခြေခံတဲ့အုပ်စုတွေအများကြီးပဲ။ဒါကြောင့်မို့လို့ဒီစစ်အာဏာရှင်ကြီးမရှိတော့ဘူးဆိုတာနဲ့ဟဲ့လားဒီမိုကရေစီစနစ်ဆိုတာဝုန်းတိုင်းဆိုပြီးရောက်လာတဲ့ဟာမျိုးတော့မဟုတ်ဘူး။ဒီအင်အားစုတွေကသူတို့ရှိပြီးသားစနစ်တွေသူတို့ရှိပြီးသားအုပ်ချုပ်မှုတွေသူတို့ရှိတဲ့ဟဲ့လားအာဏာဇက်တွေနဲ့သူတို့ရဲ့ဒီအုတ်မြစ်ကိုသူတို့ထောက်တာပဲဒါကဓမ္မပြီမာလားဆိုတော့လည်းဘာမှမဟုတ်ဘူးနိုင်ငံတကာမှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီစစ်အာဏာရှင်မဟုတ်ဘာအာဏာရှင်မဖြစ်ပေါ့နော်ဒီလက်နက်ကင်တိုက်ပြီးတော့ချိုချလိုက်တယ်ဆိုတော့အာဏာရှင်တွေပြီးတဲ့အခါမှာဒီမိုကရေစီဖြစ်လာတယ်ဆိုတော့နိုင်ငံကမရှိသလောက်ကိုရှာတယ်1955နောက်ပိုင်းပေါ့နော်ဘာသာတော့ကြောင့်ဟန်တီတန်တို့ဘာလို့ပြောလဲဆိုတော့ဒီမိုကရေစီကိုကျွန်တော်တို့လေ့လာတဲ့အခါမှာအပြောင်းအလဲတွေလေ့လာတဲ့အခါမှာပေါ့နော်ဟိုပြည်သက် revolution တွေ American revolution တွေနဲ့ဒီခေတ်မှာဖြစ်နေဒီမိုကရေစီနဲ့သွားအပြောင်းအလဲနဲ့သွားနှိုင်းယှဉ်လို့မရဘူး။အဲ့ဒါကြောင့်မို့လို့သူကိုယ်တိုင်ကျွန်တော်စိုက်လို့ရတဲ့အခါမှာဟာလာ first wave second wave third wave ဆိုပြီးတော့လူမျိုးတွေခွဲပြီးတော့ပေါ့နော်။အဲ့လောက်ကြတယ်။သူခေတ်နဲ့သူမတူတဲ့သဘောဥပမာသူပါဆိုကလာကိုကျွန်တော်တို့ဟို Tesla နဲ့ဟာလာဟိုအင်္ဂလိပ်အုပ်ချုပ်တဲ့ခေတ်ကဟိုမောင်းတဲ့ဟိုဒီဟာလာဟို Ford car လို့ဟာမျိုးသွားနှိုင်းလို့မရဘူးသဘောပေါ့။အဲ့တော့ဟိုဒီပြောလို့ရတာကတော့ state failure ဖြစ်သွားပြီဆိုရင်ကျွန်တော်တို့ democracy ဆိုတာမရှိတော့ဘူးဆိုတော့သဘောပဲဟာလာတိုင်းအဲ့ဒီပြည်မှာတိုင်းပြည်ကလည်းအများကြီးရှိနေပြီးတော့ဒီ fragment state ပေါ့နော်ဒီချိန်မှာတိုင်းပြည်တစ်ကိုဒါနှစ်ပေါင်းများစွာသွားကြတဲ့ပုံစံမျိုးကဒါရှိခဲ့တာဒါကျွန်တော်တို့ဘာမှတစ်ခုတည်းမဟုတ်ပေါ့တခြားနိုင်ငံတွေမှာလည်းဒီတရကနေမှာသွားခဲ့တယ်ပေါ့နော်အခုကျွန်တော်တို့ဒီနေ့နာမှာကျွန်တော်ပြောမယ်ဆိုလို့ရှိရင်ဟာလာဆိုမာလီယာ1994တည်းကပြတ်သွားတာအခုတည်းဒီဆိုမာလီယာဘာမှန်းကိုမသိဘူးအခုတည်းကို fragment state ဖြစ်ပြီးဟာလာလစ်ဗီးယားဟာလာဟိုအာနာရှင်ဂဒါဖီပြုတ်တယ်ဆိုတော့အားလုံးကဟာလာဝမ်သာအားနဲ့ဒီမျိုးစီဖြစ်လာမလားသိတယ်ဒီခုဒီမျိုးစီမဖြစ်လာကဲအာအီဂျစ်ဘယ်လိုလဲကောင်းမလဲဟာလာအီဂျစ်ပါလေဟာလာအာဒါတော့အီဂျစ်ဆိုတော့တကယ်ပြန်ပြောမယ်ဆိုတာ non violent components အများကြီးပါသေးတယ်ပြောမယ်ဆို non violent နဲ့ဒီအာနာရှင်ကိုဖြုတ်ချတာကပို့ပြီးတော့လက်နက်ကင်စနစ်ဖြုတ်ချတဲ့အချိန်ပို့ပြီးတော့သူကဒီမိုကရေစီဘက်ကိုသွားနိုင်မှုအမှတ်ကန်ချက်ပို့ရှိဒါပေမဲ့အဲ့လိုမျိုး non violent နဲ့ဖြုတ်ချခဲ့တဲ့နိုင်ငံတွေမှာတော့နောက်ပြန်လှည့်သွားတယ်အများကြီးအဲ့တော့မြန်မာပြည်လူအနေထားမှာစိတ် failure ဖြစ်ပြီးအလားဒီလက်နက်ကင်တိုင်းသားလက်နက်ကင်တော်လိုင်းအဖွဲ့တွေနေပြီးတော့တိတ်ပြီးတော့ဟလာစစ်တပ်ကြီးမရှိတော့ဘူးဆိုတဲ့အနေထားမှာဒီမိုကရေစီကရောက်လာတယ်ဆိုတဲ့အနေထားမျိုးတော့ဖြစ်ဖို့ဆိုတာကတော့အင်မတန်အမှကိုဟိုဖြစ်နိုင်ကြီးနည်းလုံး